ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဇလန်းပုံမီနားအောင်ခြင်းဆိုတဲ့ channel လေးကနေအားလုံးကိုပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ဟိုနောက်တိုင်းစီစဉ်လေးကနေအခုတင်ဆက်ပြီးမှာတော့စာရေးဆရာတာတီရဲ့ဇီတရေမဲ့ဖြစ်ပါတယ်ခင်ဗျာပြာတူလာကြီးဗျကျုပ်ကမြို့ကိုရောက်နေတာကျုပ်ချောင်းတက်တုံးကနေခဲ့တဲ့ကျိုးပါကြီးအိမ်မှာပေါ့ဗျာဘာကြီးနဲ့မတွေ့တာကြလို့ဘာကြီးကိုကတော့ကျင်လို့လာခဲ့တာဗျဒီရောက်တော့ကျုပ်ရောက်တဲ့ညမှာပဲဘာကြီးကလေပြန်းရင်တို့ဖြစ်တာနဲ့ရွာကမပြည့်ဖြစ်သေးတာခုတော့ဘာကြီးလည်းကောင်းလာပါပြီဘာကြီးမကသူ့ကိုယ်တိုင်စေထားတဲ့လင်းငယ်စိတ်ရှိလို့ပေါ့ဗျာဘာကြီးလေပြတ်တဲ့ညကဝူးဝါးနဲ့ထတော့ကျုပ်လည်းအိယာကလန်နိုးပြီးသူ့အိယာပေါ်ပြေးသွားကြည့်တာပေါ့ဘာကြီးကသူ့အိယာဘေးကခုံပေါ်မှာတင်ထားတဲ့ဆီပလင်းကိုကြီးလက်ညှိုးနဲ့ထိုးပြနေရဗျဒါနဲ့ကျုပ်လည်းဘာကြီးပြောထားတဲ့အတိုင်းပဲပေါ့ဗျာစိတ်ဆိတ်ထားတဲ့ငါပြောဘူးပလင်းကိုလှုပ်ပြီးတော့စေးရီကိုဇွန်းထဲကိုထည့်ပြီးတော့ဘာကြီးရဲ့ပါဇက်ထဲကိုခွန့်လိုက်တာပေါ့ဗီယာနဲ့စေးရီကိုလက်ခုပ်ထဲကိုထည့်နည်းနည်းရွက်သွားတဲ့ဘာကြီးရဲ့ပါကိုဆေးလိမ့်ပြီးတော့ဆွဲချပေးရတာဗျလှုပ်ကိုဆွမ်းနေစေးပါဗျာဆက်မင်းလောက်ကြတော့ရွေးသွားတဲ့ပါလဲပြင်တဲ့သွားတယ်ရှာလဲကောင်းပါပြီစကားပြောလို့ပြီးသွားတယ်ဗျဒီတော့မှအဲ့ဒီစေးရီနဲ့ပဲလက်တွေချီရီလိမ့်ပြီးနှိပ်ပေးရတာဗျအမေကိုရင်းလေဗျအဘာနဲ့မီလဲနောက်တနေ့ကျတော့ရောက်လာကြတယ်ဗျဘာကြီးကိုလည်းလိုအပ်တဲ့စည်းဝါးနဲ့ထပ်ပြီးကူကြရတာပေါ့ကျုပ်တို့မိသားစုလည်းရွာကိုချက်ချင်းမပြောင်းနိုင်ကြသေးဘူးပေါ့ဗျာဒီမှတင်ကျုပ်စီကိုကာယတင်မြင်ရောက်လာတယ်ဗျကာယတင်မြင်ဆိုတာကျုပ်နဲ့ကြောင်းနေပဲတငယ်ချင်းဗျအရက်ကတော့တော်တော်ပူးတဲ့ကောင်တချို့ကတင်မြင်ကိုဂျပုတင်မြင်လို့လည်းခေါ်ကြတယ်ဗျတချို့ကတော့ကာယတင်မြင်လို့ခေါ်တယ်ဘာဖြစ်လို့တုံးဆိုတော့တင်မြင်ကပူကွက်ကွက်နဲ့လမ်းလျှောက်ရင်ဒီကောင်ခြေထောက်ဒီကကာယကာယနဲ့လမ်းလျှောက်လို့ဗျဟဲ့ကောင်တာတီမင်းတော်တော်နေနိုင်တဲ့ကောင်ကွာမြို့ရောက်တာတော့ငါဘက်ကမလာဘူးကာယတင်မြင်ကအင်ဘော်ကိုကာယကာယနဲ့တက်လာပြီးကျုပ်ကိုပြောတာဗျငါလည်းလာဖို့ပဲတင်မြင်ကငါရောက်တဲ့ညကငါဘာကြီးလီဖြစ်လို့မရောက်သေးတာကွာဟေးဟုတ်လားအခုရောဘာကြီးမလို့နေသေးတော့ဒီကောင်တွေကကျုပ်ကြောင်းတဲ့တုံးကျုပ်စီကိုလာလေရင်ကနေဘာကြီးမှပဲစားကြတော့ကြနေနေကြလိဗျဘာကြီးကိုလည်းလှုပ်ခင်ကြတာဗျအေးအခုတော့ကောင်းသွားပါပြီကွာလာထိုင်တင်မြင်ကခုန်တန်းလျားမှာဝင်ထိုင်လိုက်တယ်။ကျုပ်လည်းငကားစေးဘောလက်တစ်လေးကိုထုတ်ပြီးတင်းမြင့်ကိုကမ်းပေးလိုက်တယ်။ကာယကကျုပ်ပြီးတဲ့စေးဘောလက်ကိုကပြကရယူပြီးမိကြီးရောဗျ။ဒီကောင်ကြည့်ရတာမောလာတဲ့ပုံပဲ။ပခုံးမှလည်းလွေကြီးတစ်လုံးတွေထားတယ်ဗျ။လက်မှလည်းဘောင်းချစာအုပ်တုံးနဲ့ခဲတဲ့နီးပြားတစ်ချောင်းကင်လို့ဗျ။ဒီကောင်ကဈေးကောက်လीဗျ။ဈေးရဲ့မှာရောဈေးပြင်မှာပါ။ဒီကောင်ကဈေးကောက်ရတာ။တဆန်ကိုတရက်ဗျ။ဒီကောင်မောမောနဲ့ငကားစေးဘောလက်ကိုဖွာရင်တစ်ဖွာကြီးတစ်ဖွာဖွာနေရဗျ။စီကောက်ကောက်လာရတော့မိုးလာရဲ့ထင်ပါရဲ့ဗျာဆလီတောက်ရင်အမောမခတ်နိုင်ဘူးလို့လားပြောတာဗျာတကယ်တမ်းမိုးလာရင်တော့လေဆလီတစ်ဖွာနှစ်ဖွာလောက်ရှိုက်လိုက်မှအမောပြရဗျို့တာတီမင်းသတင်းနေငါကြားရဲကွာဟေးဘာသတင်းလုံးကားရရမင်းဟာဆရာဖြစ်နေပြီဆိုပယောဂါကြီးဘာလို့လွတ်နိုင်တာဆိုဟာမဟုတ်ပါဘူးကားရရမင်းကိုဘယ်လိုပြောလို့တော့ဗန်ကွေးကသိန်းစုံကလည်းပြောတယ်ပြီးတော့မီးလောင်ကပန်းစုံလူညီကိုလည်းပြောတယ်ကွာပန်းစုံကမျိုးရောက်ရင်ငါရဲ့အိမ်မှာတဲတာဒီတော့မင်းတရင်ကိုငါမကြားပဲနေမလားကွာတာတီးယာငါဆရာမဟုတ်ပါဘူးကာယယာဆရာကြီးလာရင်လိုက်ပြီးအကူညီပေးရပါကွာမင်းရဲ့တည်သားနဲ့ငါကငငယ်လေးကလေးကလွတ်ဆပ်စုတဲ့ကောင်ကြီးကွာဒီတော့ရွာဘက်ကဆရာကြီးတွေကြွလာပြီဆိုရင်ထူးထူးဆန်းဆန်းတွေကိုမြင်ကြတာနဲ့သူတို့ကိုအကူညီတွေပေးရင်းနဲ့ရှာလိုက်တာဟိဟာဒါလည်းပြောပြောလို့ကွာမိမဒီလိုထူးဆန်းတဲ့ကိစ္စကြီးအတွေ့အကြုံတော်တော်ရှိနေမှာပဲအေးဒါတော့ဟုတ်တယ်ကွာတော်တော်များများကြုံမှုသွားတာကွာတငယ်ချင်းကအေးဟုတ်ပြီဒါဆိုရင်ငါမင်းကိုပြပြမယ်ငါမှကိစ္စတခုရှိလို့မင်းကိုလာတွေ့ရကွာဟေးဟုတ်လားဒါဆိုရင်ပြောပြလေကွာဘလို့ကွာငါတို့ဈေးမှာဈေးဆောင်5ယောက်ရှိတယ်ဟိုတော်ကဦးလို့ဆိုတဲ့ဖိုးကြီးကစုံးသွားတယ်ကွာဦးလို့ရဲ့နေရာကိုခွေးဆိုတဲ့လူကိုခံပြီးဈေးကိုအဆောင်5ယောက်နဲ့ညတိုင်းဆောင်နေတာပဲကွာအေးအတိတော့ဘာဖြစ်လို့တော့ဒီလိုကွာတာတီးကငါတို့ဈေးကိုညပတ်ဆိုရင်တရေကြီးတကောင်ကဝင်ဝင်လာပြီးတော့ငါဈေးထဲမှာပြုတ်ကျကျန်နေတဲ့တားစင်း5စင်းတွေကိုလာစားတာ3လလောက်ရှိပြီကွာဟေးမင်းတို့မြင်ရလို့လားဟာငါကတော့မမြင်ဘူးကွာညားဆောင်တွေကတော့တွေ့ကြတယ်ဒီတရေကိုတွေ့ရင်ကျန်တဲ့ညားဆောင်တွေကကြောက်ပြီးထွက်ပြေးပြီမယ်ဘာလို့ကြီးကတော့မကြောက်ဘူးလေကွာသူ့တော့လေးွားနဲ့တရေကိုလိုက်ပြစ်တာဆိုပဲဟေးဟုတ်လားလွန်ခဲ့တဲ့နှစ်ပတ်လောက်ကတော့ကင်းဆောင်နေရင်ဘာလို့ကငူးတယ်မူးတယ်လို့អော်ပြီးအကောင်းသားကနေဘုံလဲလဲပြီးတော့ချက်ချင်းတည်သွားရောကွာဟာဟိုတရေမျက်လွတ်တာလားကားရရဲ့ဒီဘောကွာဈေးထဲမှာလူတိုင်းကဒီတိုင်းပဲပြောကြတာတတ်တရေဈေးဆောင်ကြီးဦးလောကိုတရေကတ်သွားတယ်ဆိုပြီးတော့ပြောကြတာအတိတို့ပြောနေတော့အချင်းကြီးကပူဆူလာတော့ဈေးတဲ့ဒီလဲကြောကြောလန့်လန့်ဖြစ်လာကြတာပေါ့နှုတ်နေပါအောင်ကွာဒ
ที่ตีเย่กะอะกูบาทัดลุดุงฮะมาเปียวบานี่เนาะกวาอะกูผิดนี่ล่ะกะตีเย่กะตะกองโมเว่หน้ากองผิดนี่รู้กวาเฮ้ตีเย่กะหน้ากองหุล่ะเอ้หุดิตาดิญาซุยอะดิตีเย่หน้ากองเลเวลลงเนาะกวาตะซีลงกูอ้วนถ่านี่ล่ะเว้ยเฮ้หุล่ะกวาหุบัดตาดิยาอะกูซุยญาท้องดิเลยจ่อพี่ดุอะลุกล่ะเมจีลงนี่จ่าดาดิบาวงกายายะมิ้นโนญาท้องดิพงจีดิบาดิป่วนพี่ยอตีตีชาชาซ้อมตุบไปจ่าอูล่ะกวาพี่ยออเมนนี่บาดิยอติชาชาเปลี่ยนย้ายเหรอซุนก็တော့ตุ้ยมาตุ๊ดตาบ่กวาอเมนโนเปลี่ยนเก๋เลยกวาตูก็อซูยะวนแน่นี่กวาเก๋เดี๋ยวลูกกายาญาชินญาอีหลอกง้าโหลาขอมิ้นเนงาซี้เด้วนพี่รอญาซ้องนี่เนอดูซ้องจ่าดาบ่เอ้ฮู้บีญาชินญาอีหลอกมิ้นโหงาลาขอเมดิโลเนญายอกดอจุ๊กเลยญะกวยซิงโหกวนบีอะเต้ซ้องนี่ดาบ่ญาชินญาอีจ่อๆหลอกจ่าดอจุ๊กโกกายากะลาขอเลยจุ๊ดโดซี้เด้วนบีอะตุดูเก้ซ้องจ่าดาบ่ญาซ้อง5ยอกมาเตียวกะอถันกินญาเจเน4ยอกกะ2ยอกตรวยเหล่กินถั่วดิซีแลนดีมาสอดจี้ย่าล่ะบ่ซันญูซันญาดีมาดมิตะวนๆเนี่ยไล่ทูจี้จ่าย่าล่ะดาใบแม้ดีแยกก็รอเสิกจ่าย่าบาดิดีพ่อแม่ดูชี้ยินเอาซีเดกะเตยเนี่ยกองตะปุ่งนี่เนี่ยตะดิงกะตะญูลงเป็ดนี่တော့ซีเยกูวุยคูเยดูชี้มาหมอบูญาอถันกินกะลูกะตะนายตะคาตะญ้องเข้าย่าเลยญาจุเนกายาเลยอถันกินมาถ่ายนี่จ่าล่ะลิญาชาบีตาดิลาลามินจี้แม่ส่วนงาไล่ญาเมกายากะชี้กะปูกวกวกกกกๆนี่จุ๊กชีก็ตั้วล่ะเปียจุ๊กเลยตู้นอกก็นี่ก้าไล่ลาดาบ่เปียมึงรู้เนี่ยเราถ่าว่าတော့งาเตี่ยวแท้มณีวินบู้กว่าติเมียဆိုပြီးชูโดนอกก็นี่อถันกินมาจี้เตี่ยวว่าไล่ลาดิเปียกูซันป่วยดางะ6แท้บักกะอตันทีเน่เปียเอ้ห่มเดตั้วอะดิกูตั้วหิก้ายากะซินยอกผักกูชูဝင်ไล่เดเปียฮะตุ้ยบีบิ้วตุ้ยบีแม่แม่กองนี่ตะกองเนี่ยซะเป็นพาล่าฉะทาดิลูลูลูเตี้ยลูลูเตี่ยวกะตัดหนีจ่าดาเปียเอ้ยยัดไล่တော့ชิ่ซะไม่ตั้วเนี่ยจุ๊กก็ลีเดเน่เปียวไล่တော့มาဒီကောင်ကာယာလေးတုံကနဲ့ရက်သွားတယ်ဗျာကာယာမင်းကိုငါမယုံမင်းဘာလို့တာတီဆုံးသွားတယ်မင်းတို့ညာတော့ကြီးကဘလို့ပုံတော့กว่าအရင်ထောင်ထောင်မောင်းမောင်းနေရုံလုံးကြီးနေกว่าဒီတုံးကစွတ်ကျင်နေပစိုးပြွက်ကြီးနေမှလာကာယာအေးဟုတ်တယ်တာတီမင်းမြင်ရလို့လားမင်းတို့ဘာလို့ကြီးမကြွတ်သေးဘူးกว่าတေးမမဲအကောင်ကြီးတကောင်နေအကျိတ်နဲ့တက်နေကြတာမင်းတို့ဈေးဆောင်ဘာလို့กว่าဟေးဟုတ်လားဒီတခါမိလာကကာယာမဟုတ်တော့ဘူးဗျာအထောင်ကင်းဆောင်တဲ့ကိုဆန်ပွင့်ကြီးမိလာကျုပ်ကကိုဆံမွန်ကြီးကိုခေါင်းငိမ့်ပြလိုက်တယ်။ကိုဆံမွန်ကြီးကလည်းမျက်နှာပြတ်သွားတယ်ဗျ။မွေးစိကြီးဦးလောတရေပြစ်နေတာကြတော့တော်တော်ကိုကြောက်သွားပုံပဲ။ဒီဦးလောကလည်းခေသူတော့မဟုတ်ဘူးဗျ။သူ့ထက်အကောင်ကြီးတဲ့အမဲကောင်ကြီးကိုခံပြီးတော့ကိုတက်နေရဗျ။တော်တော်အသေးကောင်နဲ့ဦးလောပဲဗျ။တုတ်ပါလို့ရမလဲစဉ်းစားရတာပေါ့။ခဏကြာတော့ကျုပ်တည်ပါပြီဗျ။ကဲကာလာပြန်ညားစုမရက်ပြန်ညားကြမှတခုလုံးကြတာပေါ့ကွာ။အိမ်ပြန်ရောက်တော့ည7နာရီခွဲပြီဗျ။ကျုပ်မဖဲဝါဘူးအချောင်းကြားပြီးတော့အိမ်မက်တောင်းလိုက်တယ်။ကျုပ်လက်ချက်ချင်းကိုအိပ်ပြော်သွားတာပဲလေဒီကတိုက်လာတာဗျတစ်ပင်ကြီးတောင်ရင်းထိုးလို့ဗျဒါပေမဲ့တရွက်ကလေးတရွက်တောင်မရောက်တာကတော့ဆက်နေရသည့်ဝါပင်ကြီးဗျတပင်လုံးဝါရီနဲ့ပွင့်ထိန်နေတာလေဒီကတဝုံတိုက်နေရတော့အရွက်ကလေးကတွဲမှမလုပ်ဘူးဗျတတ်တယ်ကျုပ်တကူလုံးချက်သိန်းနေဖျင်းနေထားပါတယ်ဇပင်တွေတောင်ထောင်ကုန်ရောဗျမဖဲဝါကကျုပ်ကိုအိမ်မက်ပေးတိုင်းကျုပ်နဲ့ရွယ်သူပုံစံလေးဖန်တီးပြီးတော့အိမ်မက်ပေးတာဗျကျုပ်ကဆက်နေရသည့်အမြောက်မှာရှက်နေတဲ့မဖဲဝါကိုကြီးလိုက်တယ်နွေကြားမှာညက်ပြီးပန်ထားတဲ့ဆက်နှော်ရီဘန်းဝါလေးကိုကျုပ်ငေးကြည့်လိုက်တယ်။တတ်တယ်။နေပါအသိချင်းလုံးလုံးလို့မဖဲဝါကမြင်မှကျုပ်လည်းသတိရသွားတယ်ဗျ။မဖဲဝါမြို့ကစည်းထဲမှာတရဲနှစ်ကောင်ကညတိုင်းတက်နေကြလို့ဗျ။ကျုပ်ကဒါပဲပြောသွားသေးတယ်။မဖဲဝါကချက်ချင်းပြောရတာဗျို့။တတ်တယ်။ဈေးထဲကိုဝင်လာတဲ့တရဲကမဲကြီးလို့ခေါ်တဲ့ကောင်ဈေးထောင်ဘက်ကကိုကူပင်ကြီးမှာအိုက်ကောင်ကနေတာ။နှစ်30အောင်ရှိပြီ။ငလောကမနေ့ကနေ့ကမှတရဲဖြစ်တာ။ညီမဲကိုသူပင်နိုင်တော်တော့။ဒါပေမဲ့ငလောကိုနိုင်အောင်လုပ်ပေးမှဖြစ်မယ်။ငလောနိုင်သွားရင်ဒီစည်းတဲ့ကိုငမဲဘယ်တော့မှဝင်မှာမဟုတ်တော့ဘူး။တရေဆိုတာသူ့ကိုနိုင်တဲ့အကောင်ရှိရင်ဖတ်သွားရောဟာညော့ဟောဒီရှားဖြူသီးကိုယူပြီးငလောကိုရှားဖြူသီးနဲ့ပေါက်ပြီးဒါမှငလောနိုင်မှာ။ငလောနိုင်ရင်ငမဲကြီးနေလို့ဈေးထဲမှာဘယ်တော့မှဝင်မှာမဟုတ်တော့ဘူး။ကျုပ်လည်းလန်နိုးလာတယ်ဗျ။ရောင်းပြီးကျုပ်လက်ထဲကိုဆန်းကြည့်လိုက်တယ်။မဖဲဝါပြီးတဲ့ရှားဖြူသီးကြီးတစုပ်လိုက်ကြီးအောင်ကျုပ်လက်ထဲမှာရှိရဲဗျ။ကျုပ်လည်းကြောင်တောင်ဖြစ်သွားတာပေါ့။ခဏကြာတော့ကျိုးအိပ်ပြောင်းသွားတယ်။မနဘိုးလေးနော်ဘာကြီးကိုလက်ဖက်ရည်နဲ့ပြကြကူးဝဲပေးပြီးကြိုးရည်ရထားလိုက်တယ်။ဒါတို့နဲ့ညာချင်နိုင်ခွဲတော့ကျွတ်တင်ငယ်ချင်းဈေးကောက်ကားရရောက်လာရောဗျ။ကျုပ်လည်းစက်ကူနဲ့ထုတ်ထားတဲ့ဈေးယူသီးတုပ်ကိုယူလာခဲ့တယ်။ဈေးထဲမှာအထိုင်ကင်းတဲ့ဈေးဆောင်၅ယောက်ရဲ့ကျုပ်ရဲ့ကားရရဲ့ထိုင်ပြီးစကားပြောနေကြတာဗျ။ကျုပ်လည်းငကားဆေးဘောလေးဖွာရင်းနဲ့ဈေးဆောင်ကြီးတွေတိုက်တဲ့ယူနီချန်လေးကိုတောက်လို့ပေါ့ဗျာ။တော်တော်လေးညံ့နေလာတော့လက်ကင်း၄ယောက်ကမြောက်တရဲတွဲပြီးဈေးလျက်ရည်တွေဝင်သွားကြတယ်။ဒီညာထိုင်ကင်းကြတာကကိုဆံပွင့်မဟုတ်တော့ဘူးကိုဖိုးတင်နဲ့ညာစံနိုင်ထူတော့ကိုဖိုးတင်လဲထုံးစံတိုင်းပဲတန်ချောင်းခောက်တာပေါ့
အဲ့ဒီချိန်မှာပဲချာကွန်ပျူတာတီးဒီကအတန်ကြာတာငါ၆တန်းမဟုတ်တော့ဘူးကွာအမဲသားဆိုင်ဘက်ကကြားရတာပြောပြောစွစွနဲ့ကာယာကရှိကနေတုတ်ချစ်တင်ပြီးတော့ပြေးသွားတယ်ဗျသူ့ရဲ့နှုတ်ပုံစံတိုင်းပေါ့ဗျာကျုံ့နဲ့ဈေးဆောင်ကိုဖိုးထင်ကလည်းကာယာကာယာနဲ့တွားနေတဲ့သူ့နောက်ကနေခက်တုတ်တုတ်လိုက်တာပေါ့ဟောတွေ့ပြီဗျဟိုနေ့ကပုံစံတိုင်းပဲပြောမမဲကောင်ကြီးနဲ့ဦးတော်သေးကလှုပ်ထွေးနေကြတာဗျကျုပ်ကမျက်ကွေးစင်းကွေးထားလို့တာမြင်ရတာပေါ့ဗျာနမဲကြီးကဦးတော်သေးကိုစောင့်ငင်လိုက်တာပြောဦးတော်သေးကြီးလွတ်ထွက်သွားပြီးဆိုင်ရှိမှာကားထားတဲ့သူပြားတွေနဲ့ဝန်ကလေးမိအောင်စောင့်ပြီးတော့ပြုတ်ကြွားသွားတယ်ပြောဒါပေမဲ့လည်းဦးတော်ကြီးကတော့ချက်ချင်းမထပြီးတော့နမဲကြီးကိုရင်ဆိုင်လိုက်တယ်ကျုပ်လည်းစက်ကူတို့ကိုကဘာယာဖြီးပြီးအထဲကဇီးပြူတီနဲ့ပစ်လိုက်တယ်ဗျတရေဦးတော်ရဲ့ကြောကုန်းကိုကျုပ်ပစ်လိုက်တဲ့ဇီးပြူတီတက်တက်မှန်သွားတယ်ဟောကြီးလိုက်ပြီဗျတရေဦးတော်ကြီးကအကောင်ကြီးကြီးဖြစ်လာတာကျုပ်လည်းထပ်ပစ်တယ်ဇီးပြူတီတွေကိုအောင်ပစ်လိုက်တယ်ဗျတရေဦးတော်ကြီးလည်းထီသွားတာနဲ့မဖက်ဝါရဲ့အဆန်းကြီးလိုက်တာဗျာဦးတော်ကြီးကျုပ်ရဲ့မျက်စိရောက်မှာပြပြနဲ့ကြီးလိုက်လိုက်တာငမဲကြီးရဲ့၃၅ဆလောက်ဖြစ်သွားတာဗျာငမဲကြီးဆိုတရေဦးတော်ကြီးကိုချက်တီတီးပြီးကြီးနေတာပြောကြောက်လန့်တရားဖြစ်နေတယ်ပုံပဲပြေးပြီပြေးပြီဦးတော်တရေကြီးကတော်တော်ကြီးနဲ့ပြေးပြီးငမဲကြီးကိုထိုးလာတာပြောတရေဦးတော်ကသူ့ရဲ့အိမ်မလက်တီးတီးနဲ့ငမဲကြီးကိုဘဲပြန်ညာပြန်ထိုးလာပြောငမဲကြီးဆိုတာဘာမှကိုပြန်မလုပ်ဝဲပဲခေါင်းကြီးငုံထားပြီးတော့တရေဦးတော်ထိုးသည်များကိုခံနေရတာဗျာသုံးတော့လေငမဲကြီးထွက်ပြေးရပါဗျာတရေဦးတော်ရဲ့တစ်ချက်လင်မှာငမဲကြီးကထွက်ပြေးသွားတာဗျာတရေဦးတော်ကလောက်ကပြေးလိုက်သေးတယ်ဒါပေမဲ့ငမဲကြီးကခုံမီးစည်းကိုကြောက်ထွက်သွားတာဗျာတရေဦးတော်လည်းလက်တကြီးနှစ်ဖက်ကိုဆုပ်ပြီးထွက်ပြေးသွားတဲ့ငမဲကြီးကိုမကြည့်နဲ့ဘဲနဲ့စိုက်ကြည့်နေရဲ့ဗျာဟောပြလေပြောပြန်သေးသွားပြီဗျို့တရေဦးတော်ရဲ့ရွယ်တဖြည်းဖြည်းနဲ့ပြန်သေးသွားတယ်ကျုပ်လည်းကာယကိုလက်ကုပ်ပြီးတော့ခက်တုတ်တုတ်လှမ်းထွက်လာတယ်ကာယနဲ့ဥဖို့တင်လဲကျုပ်နောက်ကကပ်ပြီးပါလာကြတယ်အထိုင်ကင်းနေရောက်တော့ကျုပ်ကကာယကိုပြန်ပြောလိုက်တာပေါ့ဒီလိုနဲ့နောက်နေ့ရောက်တော့ဈေးထဲမှာရှိတဲ့ဈေးသူဈေးသားတွေလည်းပတ်စံဆူပြီးဈေးဆောင်ကြီးဦးလောကိုဆွန့်တုတ်ပေးလိုက်ကြတာပေါ့ဗျာ